မင်္ဂလာပါရှင်။ကချင်ပြည်နယ်တနိုင်းမြို့နယ်နံပြူနှက်ခမ်းမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းတပ်တို့ကအပိတက်သိမ်းပိုက်လိုက်ပါတယ်။ကချင်ပြည်နယ်ဘူတာအုံမြို့ကမတိန်ချင်းတပ်ဖြတ်ခံလိုက်ရတဲ့အသက်15နှစ်အရွယ်မင်းကလေးငယ်အမှုနဲ့ပတ်သက်ပြီးပြစ်မှုကျူးလွန်သူတွေကိုအမြန်ဆုံးဖော်ထုတ်ပေးဖို့ဒေသခံတွေကစန္ဒထုတ်ဖော်ခဲ့ကြပါတယ်။စကောင်စီဖက်ကဝါရဖြက်နေပေမဲ့ကီနီပီလွယ်ကော်မြို့ကိုစစ်ဘေးရှောင်တွေပြန်နေဖို့စိတ်မချရသေးဘူးလို့ကီရင်ဒီတော်လှန်ရေးတပ်ဖွဲ့တွေကပြောပါရယ်ကချင်ပြည်နယ်တနိုင်းမြို့နယ်နံပြူနောက်ခမ်းမှာရှိတဲ့စကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့KPDF ပူပေါင်းတပ်တို့ကမေလ16ရက်နေ့ကြာတာပတင်းနေ့မနက်9နာရီခွဲလောက်မှာအပိတက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။နံပြူနှန့်ခန့်ကတက်စခန်းဟာခလာယ2639နဲ့ခလာယ290တရင်တို့ပူပေါင်းအခြေစိုက်တက်ဆွဲထားတဲ့တက်စခန်းကြီးဖြစ်ပါတယ်။ဒီစခန်းတိုင်းတိုက်ပွဲထဲစကောင်စီတပ်ဖက်ကဂျက်ဖိုက်တာလေကြောင်းပစ်ကူတွေရှိခဲ့တယ်လို့မြေပြင်ရှိစစ်ရေးတင်းအရင်းမြစ်ကပြောပါတယ်။စကောင်စီဖက်က Y12 Y8 အပြင်ဂျက်ဖိုက်တာအမျိုးအစားတွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒီစစ်ကောင်စီတပ်ရဲ့စခန်းကို KIA တပ်မဟာနဲ့တပ်ရင်ဆက်လေတပ်ဖွဲ့ဝင်တွေနဲ့ KPDF ပူးပေါင်းတပ်တို့ကမေလ17ရက်နေ့ကစပြီးပိတ်ဆို့ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။မေလ16ရက်နေ့မနက်မှာတော့အပိတက်တင်းယူနိုင်ခဲ့ကြတာဖြစ်ပါတယ်။ကချင်ပြည်နယ်ဘူတာအုံမြို့ဒုတ်ထန်ရက်ကွက်မှာနေတဲ့အသက်15နှစ်အရွယ်မင်းကလေးငယ်ပတိန်ချစ်တပ်ဖြတ်ခံခဲ့ရတာနဲ့ပတ်သက်ပြီးပြစ်မှုကျူးလွန်သူတွေကိုအမြန်ဆုံးဖော်ထုတ်ပေးဖို့ဒေသခံတွေကဆန္ဒထုတ်ဖော်ခဲ့ကြပါတယ်။တပ်ဆိုင်ရာအနေနဲ့အမှုမှန်ပေါ်ပေါက်အောင်ဆောင်ရွက်ပေးဖို့နဲ့ပြစ်မှုကျူးလွန်သူကိုအမြန်ဆုံးဖော်ထုတ်ပြီးအရေးယူပေးဖို့မေလ17ရက်နေ့မှာဘူတာအောင်ဒေသခံထောင်ချီကဆန္ဒထုတ်ဖော်ခဲ့ကြတာလို့နီးစပ်သူတယောက်ကပြောပါတယ်။မင်္ဂလိငယ်ရဲ့ကိုခန္ဓာမှာဓာတ်တန်ရာလေပင်မှာလည်းဖိညစ်ထားတဲ့ဒဏ်ရာတွေကိုတွေ့ရသလိုဘိုက်နဲ့ရင်အုံမှာလည်းဓာတ်နဲ့ထိုးထားတဲ့ဒဏ်ရာအပြင်ပဒိန်ချင်းခံခဲ့ရတဲ့လက္ခဏာတွေကိုလည်းစစ်ဆေးတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ပဒိန်ချင်းအတက်ခံလိုက်ရတဲ့မင်္ဂလိငယ်ရဲ့အလောင်းကိုပရာဟိတကားပေါ်မှာတင်ပြီးမြို့မရဲစခန်းရှိအပြင်တရားရုံးရှိနဲ့မြို့ပေါ်မှာလဲလှယ်ပြီးဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့ကငင်းချောင်းစီးပွားရေးဆောင်အနီးကရွာတရွာမှာမေလ15ရက်နေ့ညနေပိုင်းကတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မေလ16ရက်နေ့ညနေပိုင်းမှာလည်းမောင်တော်မြို့အနီးရှိရွှေစားကြီးရွာအုပ်စုမှာအာရခတတော် AA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်ခဲ့ရာအခုဆိုရင်နှစ်ဖက်တိုက်ပွဲတွေညမို့နာအထိကပ်လာလို့ဒေသခံတွေကအစိုးရနေကြပါရယ်။မေလ14ရက်နေ့တုန်းကလည်းမောင်တော်မြို့နယ်တောင်ပိုင်းအငူမော်ကားလမ်းပေါ်ရှိကင်းချောင်းရခိုင်ရွာကိုစစ်ကောင်စီတပ်ကကျတိုက်လေရင်နှစီးနဲ့လာရောက်ပုံကျဲချခဲ့လို့တိဒါခန်အနည်းဆုံး3ယောက်သေဆုံးပြီး5ဦးထပ်မံနေပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့တိဒါခန်တွေကပြောပါရယ်။သေဆုံးသူ3ယောက်ထဲမှာအမျိုးသမီးနေရပါဝင်တယ်လို့ထိခိုက်ဒဏ်ရာရရှိသွားတဲ့သူတွေထဲမှာလည်းအမျိုးသမီး3ယောက်ပါတယ်လို့ရွာသားတစ်ယောက်ကပြောပါရယ်။အဲ့ဒီကငင်းချောင်းကျေးရွာထဲကိုစစ်ကောင်စီတပ်ကနှစ်ကြိမ်တိုင်တိုင်လေးချောင်းကနေဘုံကျဲခဲ့တာလို့ဆိုကြပါဗျ။ကချင်လူလိုက်ရေးတမတော် KIA ရဲ့စစ်ဦးစီးချုပ်ကွဲလွန်သွားတာဟာကချင်ပြည်နဲ့ကချင်လူမျိုးတွေအတွက်တင်မကပဲအဖိနှိတ်ခံမြန်မာပြည်သူလူထုတရက်လုံးအတွက်ပါကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်တယ်လို့ညီနာမဟာမိတ်တုံးဖွဲ့ကထုတ်ပြန်လိုက်ပါတယ်။ညီနောင်မဟာမိတ်တုံးဖွဲ့ရဲ့မေလ15ရက်နေ့ပုဒ်တော်ဟူးနေ့ထုတ်ပြန်ချက်ထဲလက်ရှိနိုင်ငံရဲ့အခင်းကျင်းအပြင်စည်ရီကဏ္ဍမှာလည်းရှေ့တန်းစစ်မြေပြင်မှာပဲအတိကတာဝန်ယူခဲ့သူစည်ရီအောင်မြင်မှုတွေမှာအခရာကြတူအဖြစ်အတိမပြုဂုဏ်ယူတယ်လို့ဆိုပါတယ်။အတဲယောဂခန်းစားနေရတဲ့ KIA စစ်ဦးစီးချုပ်ဟာမေလ17ရက်နေ့ညနေ6:00ကျော်အချိန်က KIO KIA ဌာနချုပ်လိုက်စာမြို့မှာကွဲလွန်သွားတာဖြစ်တယ်လို့ KIO ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။2023နှစ်စက်မှာ KIA စစ်ဦးစီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒုတိယပူချုပ်ကြီးခေါင်လုံးဟာ KIA ထဲကို1988ကစတင်ဝင်ရောက်ခဲ့ပြီးသူကွယ်လွန်ချိန်မှာအသက်62နှစ်ရှိပြီဖြစ်ပါတယ်။စစ်မှုထမ်းဥပဒေကြောင့်အင်းလေးကကွယ်ရေးတပ်မှတပ်ဖွဲ့ဝင်တတွေတိုးလာတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဘလောက်တိုးလာတာလဲအချင်းနဲ့ပြည်စုံကိုမအမီကတင်ဆက်ပေးထားပါတယ်။
ခရနီပြည်အခြေဆိုင်အင်းလိပ်ပြည်သူ့ကာကွယ်ရေးတပ် IPDF အမှတ် 13939တပ်ရင်းမှပြီးခဲ့တဲ့ဧပြီလ9ရက်နေ့အပတ်စဉ်ရှစ်အခြေခံစစ်တင်နှံဆင်ပြေတဲ့နောက်တပ်ဖွဲ့ဝင်အသစ်နှစ်ဆတိုးလာပြီလို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်အပတ်စဉ်ရှစ်မှာတင်နှံသားအသစ်အယောက်200ပါဝင်ခဲ့ပြီးစစ်ပွဲဆိုင်ရာကျင့်ဝတ်ဖြစ်တဲ့ Geneva Conventionခန်ခွာချီတိုက်လိုက်စစ်စတဲ့တိုက်ပွဲဆိုင်ရာအခြေခံအတက်ပညာ18ရက်အပြင်ညာတိုက်ပွဲအနည်းကတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့လဲစာတွေးနဲ့လက်တွေ့သင်ခန်းစာတွေကိုတင်ကြားပို့ချပေးခဲ့ကြပါတယ်တင်နှန်းကတော့45ရက်ကြာတင်နှန်းပေးခဲ့တာဖြစ်တယ်လို့အင်းလေးပြည်သူ့ကာကွယ်ရေးတပ် IPDF အမှတ် 13939 ရဲ့တရင်မှုကပြောပါတယ်ဒီတတတဲ့မြလာတဲ့အပေါ်မူတည်ပြီးတော့ဒီစစ်မှုထမ်းဥပဒေနဲ့ကကြတော့ဟုတ်တယ်တက်စိတ်မှုတော့ရှိတယ်ဗျအာသူတို့ညာလေကျွန်တော်တို့ရေဖို့တီကတော့ဒီတော်တော်များများဒီအချစ်ဆက်ရခင်တို့တော့ရေဖို့တီဒီစမှုမထမ်းချင်လို့ဒီဘက်ကိုလာလာတာမဟုတ်ပါဘူးဘာကျွန်တော်တို့ IPDF ကခေါ်ရတဲ့ရေဖို့တော်တော်များများချစ်ဆက်ရခင်တို့ဒီအင်တာလေးဖြစ်တယ်အာတပမတ်ဘာဖြစ်လို့ကျွန်တော်အဲ့လိုပြောချင်းလဲဆိုတော့ငကူကလေးကကျွန်တော်တို့ထောက်ပံ့မှုတွေလုပ်ပေးနေတယ်အာတတင်းတို့လောက်ကောင်းတရှုတခြားဘိန်းကန္တာတွေပေါ့နော်အဲ့တော့ action တော့ကတော့မိဘရဲ့ခွင့်ပြုချက်မရှိလို့အာမလာရတာကြောင့်ဖြစ်တယ်အာသူတို့ညာလေအခုချိန်မှာဒီစမှုထံဥပဒေနဲ့ပတ်သက်ပြီးတော့သူမိသားစုတွေကဖေမီဒီယာကြတော့ဒီစစ်ကောင်စီတပ်တွေကိုအာတာဝန်ထမ်းဆောင်မှကြောက်တဲ့အတွက်ကျွန်တော်တို့စီကိုတရိပ်ချက်ဆွေပြီးတော့သူ့တာကိုအားရလေးရှိတယ်အာပြောချင်တာကတော့ဒီစမှုထံအကြောင်းမလို့အာလူငယ်တွေကတော့စမှုမထမ်းချင်လို့ဒီကိုရလာတာမဟုတ်ပါဘူးအာသူတို့ဒီဆန္ဒအစကလေးရှိတယ်ဆိုတာကိုပြောချင်တာပါတပ်ဖွဲ့ဝင်တဲ့အားလုံးကိုတိုက်ခိုက်ရေးမှာအတုံးပြူမှာမဟုတ်ပဲအခြေခံစစ်တင်နှံတင်ကြားမှုအပြီးသူတို့ကျွမ်းကျင်မှုအလိုက်တပ်ရင်းမှာဆက်သွယ်ရေးတိုက်ခိုက်ရေးစနိုက်ပါဒရုန်းထောက်ပို့မိုင်းရုံမိုင်းဆိုင်ရာစတဲ့ကဏ္ဍတွေမှာဆက်လက်တင်ကြားခိုင်းပြီးတော့တာဝန်တွေကိုပေးရသွားမှာဖြစ်တယ်လို့ဆိုပါတယ်တပ်ရင်းမှာအင်းသားလူမျိုး80ရာခိုင်နှုန်းနဲ့ကျန်တဲ့20ရာခိုင်နှုန်းကတော့ CDM ဝန်ထမ်းတွေတခြားတိုင်းသားတွေပါဝင်ကြပြီးအသစ်ဝင်လာမဲ့တပ်သားအသစ်တွေကိုတက်တွင်အဖွဲ့ဝင်တွေရဲ့ထောက်ခံချက်ပါမှလက်ခံမယ်လို့အင်စာကူကပြောပါတယ်စမှုထံထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာတော့တတ်တာတင်းအားတရားဝန်ကျင်လောက်ကျွန်တော်တို့တိုးဆောင်ခဲ့တယ်ပေါ့နော်အဲ့တော့ကလန်းနေပြောသလိုပဲအာတချို့တော့ရဲဘော်တွေကတော့စမှုထံရမှာကြောက်တာတဲ့စစ်ကောင်စီမှာစမှုထံမှာတဲ့ PDF ထဲမှာစမှုထံမဲ့ဆိုတဲ့ခံယူချက်နဲ့ဒီကျွန်တော်တို့ဆက်သွယ်ပြီးတော့ကျွန်တော်တို့လည်းဝင်လာဖြစ်တယ်အဲ့အတွက်ကျွန်တော်တို့မှာထိန်းချုပ်မှုကတော့အခက်အခဲရေလို့တော့တိတ်မရှိဘူးအဖြစ်လို့လဲဆိုတော့ကျွန်တော်တို့စီကိုရောက်လာတဲ့ရေဖို့ရေဖက်တီတီအာသူတို့များအသီးတွေဖြစ်တယ်မိသားစုအသေးဝိုင်းတွေဖြစ်တယ်တရွာသီးသားတွေလည်းဖြစ်တယ်အဝေးကနေလာတာဆိုလို့ CDN တွေပဲရှိတယ်အဲ့ဒီအတွက်ကျွန်တော်တို့မှာစိတ်ချရတဲ့ဆိုတော့အသိသာတော့ရှိIPDF တပ်ရင်းဟာ2022ခုနှစ်ဇန်နဝါရီလ10ရက်နေ့ကခရနီပြည်မှာဖွဲ့စည်းခဲ့ပြီးလက်တလောမှာတော့အပတ်စဉ်8အထိတင်းနှံစင်ပွဲပြုလုပ်နိုင်ခဲ့ပြီးဖြစ်ပါတယ်။အပတ်စဉ်6စစ်တင်နှံအတွက်လည်းတပ်ဖွဲ့ဝင်အသစ်တွေကိုခေါ်ယူနေပြီလို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံ MOD ဖြစ်တဲ့ IPDF တပ်ရင်းကလစဉ်ငွေကြက်သိန်းပေါင်း100လောက်ပဲထောက်ပံ့ငွေရပြီးအဲ့ဒီငွေပမာဏကခေတ်ကာလငွေကြေးပေါက်စီအရာဆိုရင်တလားစာရိတ်ခါဖိုးတော်မှမလောက်ငါဘူးလို့အဖွဲ့တော်ဝင်ရှိသူတွေကပြောကြပါတယ်ရှင်ကီနီဘီလွယ်ကောမြို့မှာပြန်လည်နေထိုင်ကြဖို့စစ်ကောင်စီကပြောဆိုဝါဒဖြန့်တာတွေလှုံ့ဆော်လာပါတယ်ကီနီတော်လည်ရေးတပ်တွေဖက်ကတော့ဒါဝါဒဖြန့်မှုတတတာဖြစ်ပြီးစစ်ပေးဆောင်တွေနေရပြန်ဖို့စိတ်မချရသည်ဘူးလို့ဆိုပါတယ်ဒီအကြောင်းကိုကွန်ပျူတာကစူးစီးတင်ဆက်ပေးထားပါတယ်စစ်ကောင်စီကခရနီပြည်ရဲ့မြို့တော်ဖြစ်တဲ့လိုက်ကော်ကသူတို့ထိတ်ချုပ်ထားတဲ့နေရာတွေမှာပြန်လည်တူထောင်ရေးကောင်းစင်တုံးပြီးအုတ်ချုပ်ရရန်တရားကိုပြန်လည်ပတ်နိုင်ဖို့အတွက်နှီးမျိုးစုံတုံးပြီးစူးစမ်းနေပါတယ်။လက်ရှိမှာတော့လစ်စမီနဲ့ရေကိုပုံမှန်ပြန်လည်ရရှိရေးလှုပ်ဆောင်ပေးနေတယ်ဆိုပြီးစစ်ကောင်စီကိုထောက်ခံနေတဲ့ Telegram Channel တချို့မှာဖော်ပြထားပါတယ်။လိုက်ကော်မြို့ပေါ်ကရက်ကွက်တချို့ဖြစ်တဲ့မင်းစု၊ဒေါ်နိုခု၊ရှမ်းပိုင်း၊ဒေါ်သမ၊ကြည်တရာ၊နှံ့ဘော်ဝါ၊ဧက900၊ယင်နီကာရက်ကွက်တွေထဲဒီစမီတွေပြန်လည်ရရှိနေပြီဆိုပြီးလဲပြောဆိုမှုတွေရှိလာပါတယ်မြေပြင်အခြေအနေနဲ့ပတ်သက်ပြီးကရနီမျိုးသားများကာကွယ်ရေးတပ် KNDF တာဝန်ရှိသူတယောက်ကခုလိုပြောပါတယ်လောက်ကောမျိုးကတော့ဟိုနှစ်ဖက်ပြစ်ခတ်မှုတွေကတော့ဟိုရန်ဖန်ရန်ကာရှိတယ်ဗောနော်ဟိုတိုက်ပွဲတွေအကြီးကြီးမားမားတော့ဟိုတော့ဆယ်ကာတော့မရှိသေးဘူး
တမန်စစ်ကောင်စီဘက်ကလှုပ်ရှားနေတာမျိုးတွေတော့ရှိတယ်ပေါ့ဆိုတော့လက်ကောမြို့ထဲကိုတော့ဒါဟိုဝင်လို့မတင်သေးတဲ့အခြေအနေမျိုးဖြစ်ပါတယ်တော့ချိုးရေးအခြေအနေကြောင့်ဖြစ်ပါတယ်ဒါဆိုစစ်စုံဖြစ်တော့ဗောနစစ်မြေပြင်ဖြစ်နေတဲ့တွေ့တော့ကောမြို့ထဲကိုဝင်ရောက်နေထိုင်တာတွေပစ္စည်းဝင်ရောက်ယူတာတွေကဟိုအန္တရာယ်များတဲ့ဟိုလှုပ်ရပဲဖြစ်တယ်ဗောနအဲ့ဒါကြောင့်မလို့ဝင်ရောက်ဖို့မတင်သေးဘူးလို့ပဲပြောချင်ပါတယ်လက်ကောမြို့ရဲ့အနေအထားကဒီနေ့လက်ရှိချိန်ထိတိုက်ပွဲတွေဆက်ရှိနေပြီးစစ်စုံဖြစ်နေသေးတဲ့အတွက်ပြည်သူတွေအနေနဲ့ပြန်ဝင်နေတာမျိုးပစ္စည်းတွေပြန်တည်တာမျိုးလုံးဝမလုပ်သင့်သေးဘူးလို့ဆိုပါတယ်စစ်ကောင်စီတပ်ဖက်ကပြည်သူတွေကိုမြို့မှာပြန်နေထိုင်ဖို့ပြောဆိုနေတာကဝါဒဖြန့်မှုတစ်ခုဖြစ်ပြီးစစ်ပွဲတွေထဲလူသားတိုင်းအဖြစ်အသုံးပြုဖို့လုပ်နေတဲ့စစ်ကောင်စီရဲ့ဗျူဟာတစ်ခုပဲဖြစ်တယ်လို့စောတာအစိုးကဆက်ပြောပါတယ်လူကောမြို့ကစစ်မြေပြင်ဖြစ်နေပါတယ်အုပ်ချုပ်ရေးရန်တရားပြန်လည်ပဖို့ဆိုတာဒါမဖြစ်နိုင်ပါဘူးစစ်ကောင်စီဘက်ကဒါဟိုတက်တဲ့ဝါရမ်းဖြန့်ချီတာပဲဖြစ်ပါတယ်သူတို့လက်ကောမျိုးကိုဒါပြည်သူတွေပြန်လာအောင်ပြည်သူတွေပြန်လာပြီးတော့မှပြည်သူတွေကိုလူသားတိုင်းအဖြစ်ပြုလုပ်ပြီးတော့မှဟိုတိုင်းတပ်ဖွဲ့တွေကိုဒါဟိုချိန်မုံးမဲ့သူတို့ရဲ့ဟိုပြူဟာပဲပေါ့နော်ဆိုတော့သူတို့ကဒါဝါရမ်းဖြန့်တက်တဲ့ဖြစ်တယ်လက်ကောမျိုးတွင်လက်တလို့စစ်ရေးလှုပ်ရှားမှုတွေရှိနေတဲ့အပြင်နေရာတချို့မှာတော့စစ်ကောင်စီတပ်ကစစ်ကြောင်းထိုးတာတွေပါလုပ်နေတယ်လို့စောတာအစိုးကပြောပါတယ်ခုလ9ရက်နေ့လုံကညောင်ရွှေရှိလိုက်ကောစစ်ပေးချောင်းအိတ်ထောက်စု5စုကနေရကိုပြန်လာကြပြီမဲ့တော်လိုင်းရဲတပ်ဖွဲ့တွေရဲ့ဂိတ်တဂိတ်မှာမြို့ထဲကိုပြန်မဝင်ဖို့စာကတ်ထားတဲ့အတွက်ပြန်လှည့်ခဲ့ရတယ်လို့စစ်ပေးချောင်းမြို့သမီးတယောက်ကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းအထိစစ်ချောင်းသွားကြတဲ့ Greenie စစ်ပေးချောင်းတွေကတော့သူတို့တွေရောက်တဲ့နေရာမှာနေရထိုင်ခင်းအဆင်မပြေမှုစားဝတ်နေရေးနဲ့အလုတ်ကိုက်ခွင်လန်းနေပါတာတွေကြောင့်နေရရင်းကိုပြန်ဖို့ကြိုးစားနေကြပါတယ်ကရနီတော်လန်ရေးပူပေါင်းတပ်တွေကတိလေးလုံးစစ်ဆင်ရေးပြီးနောက်ကရနီပြည်ရဲ့နယ်မြေ80ရာခိုင်နှုန်းကိုထိတ်ချုပ်ထားနိုင်ပြီဖြစ်ပေမဲ့လိုက်ကော်မြို့ကိုတည်ယူနိုင်ခြင်းမရှိသေးပါဘူးခင်ဗျာအစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်သာဖွံ့ဖြိုးပါရှင်